ကျွန်တော်ဝင်းအောင်ပြောသွားရတယ်လို့ကျွန်တော်လည်းခံစားမိပါတယ်ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ပြောပြချင်တယ်18နှစ်လောက်တဲ့ကာလမှာဝင်းအောင်ပါဝင်ကတော့ဆရာကြီးအများကြီးနဲ့ကျွန်တော်အမြဲဆုံးရတယ်ကျွန်တော်ဘောတက်တာမှာပီတိဖြစ်ဆုံးအချိန်ဟာပါလေတော့တင်းလာနေပဲအမစီတင်းလာနေဆိုရင်ကတော့ဆရာကြီးအများကြီးလာကြတယ်ပြောစီလို့နော်လာကြတယ်လာကြတော့သူကကတော့ရင်ပကကတော့ဆာမူကတွေထုတ်တယ်ကတော့အစ်စ်တွေပြေးတယ်ပြီးရင်ကျတော့အလုံးဝိုင်းစုပြီးတော့တနေ့ရမလဲပြေးဆိုင်ထိုင်ရတယ်ပို့ပါပါပြော်ရွှင်ပြောကြတယ်အဲ့တော့အဲ့ဒီခံစားမှုလေးဒီအခုကျတော့မရတော့ကြာပါဘူးကြာပါပြီအဲ့တော့အဲ့ဒါမျိုးကတော့ကျွန်တော်တကူတော့ဟဲ့လားအလွမ်းပေါ့ဗျာနော်အဲ့တော့ကျတော့လည်းမျောလေးနေတာပေါ့လေတော့ဒီကိုအဲ့ရှင်ရင်ရှည်တော့ကလာပတ်လုံးမှာဒီလိုပြည်မျိုးတွေပြန်ခံစားကြရတယ်เนาะအဲ့ဒီလိုပြောရွှေကျင်းနဲ့เนาะအခုကျွန်တော်တို့မိတ်ဆွေဦးငွေကြီးဦးပြေသာဆိုဆုံးပါဗျာဦးငွေကြီးတို့ဟဲ့လားကြမ်းမရင်မကောင်းဘူးเนาะအေးအဲ့ဒီလိုတွေကလာเนาะနောက်ဒီပြောကိုရောင်းတာနည်းနည်းအဲကျေရမ်းမှာမာရဲတဲ့နည်းနည်းငယ်လေးရဲ့ယနေ့ကတုဆရာတော်မြင်မှာမရှိကြတော့ဘူးเนาะအဲ့တော့အခုကတုဆရာတွေရဲ့ဒီရှိရေးပေါ့လေရှိရေးဆိုတာဟိုဝါကြရင်မဟုတ်ပါဘူးကာတွန်းလောကကြီးမြန်မာနိုင်ငံကာတွန်းလောကကြီးရဲ့အနာဂတ်ကိုဒီဘယ်လိုဟလာသုံးရမြန်မာမိပါလဲဟိုအနာဂတ်တဲ့လေဟိုလက်ရှိအနေအထားအရဆိုရင်ကျွန်တော်တို့မဆရာဦးမွေကြီးဟုတ်ရှိမဆရာတင်အောင်နေပေါ့ဟုတ်တယ်ရှိရတော့ဆရာရွှေမင်းသားတော့တော်တော်သွားနိုင်တာနဲ့ရေးနေနေဆရာဦးမြင့်သိစသဖြင့်ပေါ့ကျွန်တော်တို့လောကကဒီကရောကံအင်မတန်ကျွန်တော်တန်ဖိုးထားတဲ့ဆရာတွေရှိတယ်ဟုတ်ဒီခေတ်မှာဘာမှရေးခွင့်မရှိဘူးရေးဆရာနေရာမရှိဘူးကျွန်တော်တို့အရွယ်ကျွန်တော်တို့တဲ့ငယ်တွေလူတွေပြဿနာမရှိဘူးဟုတ်အဲ့လိုတန်ဖိုးရှိပြီးတကယ်တော်ပြီးတော့တကယ်တတ်တဲ့ဆရာတွေကသူတို့တဲ့ရရေးနိုင်သေးတဲ့အချိန်မှာဘာမှမရဘူးရေးရပဲနဲ့ဒီတိုင်းနဲ့ဘဝဒီကုန်းချုပ်သွားရမယ်ဆိုအတော်ရှင်းတာကြာအဲကာနုံးချရာကြီးအတွက်တည်းမကောက်ဘူးစပတ်သူတက်ပါတယ်ဟာစပတ်သူတိုင်းပြည်တွေပါနေနာမှန်တယ်ဟိုအကုန်ကြည့်တိုင်းပြည်တွေကိုနေနာဒါလေးနဲ့ပြောတိုင်းပြည်တိုင်းပြည်ရရင်ကျေးမှုမျက်နှာစာကကာတွန်းဆိုတဲ့ဒီအသိပညာကံကံတိတ်နေနာဟုတ်ကဲ့သူတို့မှဖန်နေနိုင်သေးတယ်တဲ့ရကျေတဲ့သူဆိုလာကျမရဲ့မကောင်းတော်များလေသူတို့ရဲ့အင်မတန်တော့ဟိုပေါ်မှာဒီအသက်ရွယ်ဖြတ်သန်းမှုပြည့်ဝပြီးတော့အတွေ့အကြုံများရှိတည်ငြိမ်တဲ့အရွယ်မှာဖန်တီးတဲ့ဉာဏ်ပညာတွေကိုကျွန်တော်တို့လည်းလို့ဆုံရှုံခါဟုတ်ပါဆုံရှုံမှုတိတ်ကြည့်မှာအဲ့ဒါနေမျိုးစီအရလုံးကောင်းပါအဲ့ဒါလည်းဘိုင်းပေါ့နော်ဟုတ်ဟိုလောလောဆယ်အချင်းဟုတ်ပါတယ်အနာကအလားလားဆိုတာကဟိုကတ်တော့မှာမဟုတ်ပါဘူးကျွန်တော်တို့ဉာဏ်ပညာဆိုတော့တိုင်းပြည်တစ်ပြည်ရဲ့ရည်ကျေးမှုအခမ်းကဏ္ဍမှာပါဝင်တယ်ရည်ကျေးမှုမျက်နှာစာမှာပါဝင်တယ်ပါဝင်တော့ရည်ကျေးမှုဉာဏ်ပညာဆိုတဲ့အကလည်းနိုင်ငံရေးရဲ့လက်အောက်ခံလက်ပါမယ်နိုင်ငံရေးရဲ့လက်အောက်ခံဖြစ်တဲ့အတွက်တပ်ပြည်ရဲ့နိုင်ငံရေးအခြေအနေအကျဉ်းမှဒူတွေရတဲ့ဉာဏ်ပညာဆိုတာခံစားခြင်းပါပေါ့ဟုတ်ပါရောဟုတ်တော့မလားဟိုចောင်းသားလို့ဟိုလွတ်လပ်ငင်းချမ်းစွာပညာသင်ကြားဖို့ဆိုတာငင်းချမ်းငင်းချမ်းမှဖြစ်တာလားတပ်ပြည်မငင်းချမ်းပဲငင်းချမ်းစွာသင်ကြားခြင်းလို့မရတယ်လို့တပ်ပြည်မအေးချမ်းပဲနဲ့ကျွန်တော်တို့ဉာဏ်ပညာတွေလည်းအေးချမ်းစွာနဲ့ဖန်ပြီးဝင်လို့မရဘူးမရဘူးဟုတ်ပါတယ်မရတော့ဟိုအနာဂတ်ဆိုတော့ကျွန်တော်တိုင်းပြည်ရဲ့ကံကြမ္မာတွေကျွန်တော်တို့ဉာဏ်ပညာရဲ့ကံကြမ္မာပါပဲကျွန်တော်တို့တိုင်းပြည်ကလွတ်လပ်ပွင့်လင်းပြီးငြိမ်းချမ်းတဲ့ခေတ်ကိုရောက်ပြီဆိုရင်လည်းကျွန်တော်တို့ဉာဏ်ပညာတွေလွတ်လပ်ပွင့်လင်းပြီးငြိမ်းချမ်းတဲ့ရတ္တတွေဖန်ပြီးနိုင်တယ်အဲ့တော့အရာအားလုံးကကျွန်တော်တို့ကကိုတိုင်းပြည်ရဲ့အခြေအနေကိုတိုင်းပြည်ရဲ့ငြိမ်းချမ်းရေးကိုတိုင်းပြည်ရဲ့လာရကိုတိုင်းပြည်ရဲ့အနာဂတ်ကအဲ့ဒီပုံမှာပဲတည်မီနေတာပေါ့နော်အဲ့လိုပဲကျွန်တော်ပြောလို့ရတယ်။ဟဲ့ဘာပဲဖြစ်ဖြစ်ဒီညနေကတော့ဆရာအသင်းအနေနဲ့ဟိုပြီးခဲ့တဲ့နှစ်တုန်းကလေဟိုတက်ကြီးကတော့ဆရာကြီးတွေကိုနော်ဟုတ်ကဲ့ကတော့နိုင်တယ်နော်တက်နေပြီကတော့နိုင်တယ်အေးအဲ့ဒီအစင်လာတော့အခုအချိန်မှာဒီနော်ဟိုကရောင်းနေကတော့ဆရာအင်းကဦးစီးမလုပ်နိုင်ဘူးနော်အေးအဲ့ဒီကတော့ရဲ့ကိစ္စလေးနဲ့ဒီဟုတ်ချောအောင်
Okay. ဒီနေ့ဘယ်တော့ဘယ်နည်းတော့ခရော့လိုက်ရမယ်။ဒီက18ရောက်။အဲ့ဒါအသက်ဘယ်လောက်အသက်ဘယ်လောက်ပေါ့။ကျွန်တော်တို့ကဟိုဟာဆရာရဲ့ဟိုတက်ကြီးပူဇော်ပွဲလို့ဘယ်နှစ်အထက်ခရော့မယ်ဆိုတာမျိုးမဟုတ်ဘူး။ကျွန်တော်တို့ကဟိုဝါတော်ပညာရခရော့တိုက်တဲ့ဆရာဆိုခရော့တော်။ဟောဆရာတော်ကဆိုရင်သူ့ခရော့တော့အသက်50ကျော်လောက်လေးပဲရှိသေးတယ်။ဒါပေမဲ့ तू ဟာဘာကြောင့်ခရော့လဲခရော့တိုက်လို့ကိုကြောင်ခရော့ပြီ။အဲ့ဒါတော့ကျွန်တော်တက်ကြီးပူဇော်ပွဲမဟုတ်ဘူး။ဟုတ်ပြီ။နော်။အဲ့ဒါတော့ကောင်းတယ်။တချို့ဟိုတီမိုးနေပါလေကတော့ဒါဒီအမှုပညာစာပေတံမိုးကိုမဖြတ်ဘူးအဲ့ဒါကြီးလိုက်ဖြတ်လိုက်တော့တချို့ကအဲ့ဒါကြီးလို့ကတော့ဒါကတော့နေရတယ်အောက်ကလူတွေကပူတော့ဟုတ်တယ်ဥမာဆိုပါစို့ဟိုကဥမာအသက်85နှစ်ရှိပြီဟုတ်ပါဒါပေမဲ့ကာတွန်းရေးတဲ့အရာဆိုရင်ကျွန်တော်လည်း10နှစ်လောက်နောက်ကြတယ်အသက်ကြောင့်ကျွန်တော်မကတော့နိုင်ဘူးဟုတ်တယ်ဟုတ်တယ်မလားအဲ့တော့အဲ့ဒီလိုမျိုးဒါလည်းကျွန်တော်တို့သတ်မှတ်တာမဟုတ်ဘူးကျွန်တော်တို့ရှေ့ကကတော်ဝဲမှာဟိုလုတ်ခဲ့တဲ့ဆရာတွေရဲ့အစဉ်လာတိုင်းကျွန်တော်တို့အဲ့လိုဆက်ပြီးဘာလို့ဟိုခုနကဒီခုလိုဇာနေသိန်းတွေလည်းတိတ်ပြီးတော့မဖွင့်မျိုးဘူးရေးစီရတယ်နည်းတဲ့ဂျားတွေကခုလိုကတော်ဝဲကိုဆက်ဆက်မပြတ်လုံနိုင်တာကွာကျွန်တော်ချီးကျူးပါတယ်ဒီအတင်းဟောလေအော်အဲ့တော့ဒီဆရာကြီးတွေလည်းပီတိဖြစ်မှာပါပဲဖြစ်တာပေါ့ဖြစ်တာပေါ့ကျွန်တော်တို့ကဒီလိုလေအိုဒီနေ့ကနည်းနည်းလေးကတော့ရေနှစ်တွေတည်းထူးခြားလာပါပါလဲဆိုတော့ရေနှစ်ကကျွန်တော်တို့အခမ်းအနားနဲ့ဆရာတွေကိုကြော့တယ်အခုအခမ်းအနားနဲ့ကျွန်တော်တို့မကြော့ဘူးဆိုလာတာဟိုကိုဗစ်စီးကန်းအရာရောတိုင်းပြည်အခြေအနေအရာရောကြောင့်ကျွန်တော်တို့ကအဲ့လိုအခမ်းအနားလူစုလူဝေးပါတယ်မလုပ်ဘဲနဲ့ဟုတ်ပါကျွန်တော်တို့လူငွေခံလိုက်တယ်ကျွန်တော်တို့လည်းဝိုင်းထည့်တယ်ပြတ်တက်နိုင်ပြင်ပြစာအုပ်တိုက်တွေဘာတွေစာအုပ်ဆရာတွေထည့်ကြတယ်ကွနော်ကတ်တုန်းချစ်သူတွေဝိုင်းတက်တယ်လူငွေနဲ့ကျွန်တော်တို့အိန္ဒိယရောက်ဆရာတွေလက်ပြီးတော့ကျွန်တော်တို့လက်ပြီးတော့ဟုတ်ကရော့တာကတ်တုန်းဆရာလူငွေတွေတစုပေါ့နော်ဟုတ်ကရော့တာကျွန်တော်တို့3,000-3,000ဟုတ်တယ်ဆရာပြည့်ပေါ့ပြတော့ရင်တော့ရပါတယ်ကရော့တာကရော့တာနေဆိုတော့ဒီကာလမှာဟိုဆရာတွေကဒီအသက်အရွယ်တွေမှာတို့ကချမ်းသာရတယ်လို့မပေါင်းရဘူးဟုတ်နော်ကိုတမ်းပြီးဖြစ်ပြနေတဲ့အချိန်လေးကွန်ပါလေတို့စိတ်တော်တော်မချမ်းမြေဟုတ်ပါရဲ့အဲ့ကျွန်တော်တို့ကရောလိုက်တာပတ်စံကြောင့်မဟုတ်သူတို့အားလာပြီးတော့ဒီလိုကရောတယ်ဆိုတော့သူတို့ပီတီရအင်တန်ကြီးတယ်ဒါဆရာတွေပြန်ပြောတာမှန်ပါတယ်ပြီးတော့ဟိုငွေကြီးကရေးမကြည့်ဘူးဆိုရင်သူတို့ဘာမှလုပ်နိုင်ရရေမဟုတ်ဘူးလေငွေကြီးရေးမကြည့်တယ်3,000-3,000ဆိုရဲဒီကလိုင်းမှာငဲဘူးပေါ့ဟုတ်တယ်ထားပါအဲ့ဒါကြီးကကျွန်တော်တို့အင်တန်ဟိုပီတီဖြစ်ပါလေအဲ့ဒါလေအဲ့ဒါဟိုလေဒါကိုကျွန်တော်ကြုံလုံးပြောတာပေါ့လေဒီနေ့လေကျွန်တော်နည်းနည်းပါပါပါထူနိုင်ပါတယ်နောက်နေ့တည်းလဲဟိုအလူခိုင်ရဲ့ကြော့စီလာခဲ့ပါအောင်ဟုတ်ကဲ့နော်ဘာကြော်လဲတအားသူများလူချင်းတယ်ချမ်းသာလုံးလုံးမဟုတ်ဘူးဒီလူပုဂ္ဂိုလ်တွေကိုကျွန်တော်လေးစားတမိုးထားလို့ပါနော်ဟုတ်ဟိုအဲ့လိုအခုကတော့ဆရာတင်ဟာကျန်တဲ့လှုပ်ရှားမှုတော့ဘာမှမလုပ်နိုင်ဘူးမလုပ်နိုင်ဘူးကျွန်တော်တို့ဒါပေမဲ့ကိုယ်ရတာပဲလှုပ်ရှားမှုတော့မလုပ်ရဘူးကိုယ်တို့လုပ်ဟုတ်လားတက်ကြီးပညာရှင်တွေတက်ကြီးတွေမဟုတ်ပါဘူးတကယ်တမိုးရှိတဲ့ပညာရှင်များကိုကတော့ဝဲလုံနိုင်တာကွာကျွန်တော်ချီးကျူးပါတယ်။ကျန်တဲ့အသင်းဖွဲ့တွေတော့များမလုံနိုင်တော့ပါနော်။အဲ့တော့ဆရာဟိုနေကုန်းကျုပ်ကလေးဟိုပေါ့ကာတွန်းနဲ့ပတ်သက်လို့မှတ်သားစရာလေးပေါ့နော်။ဟိုကနာတွေးခေါ်စရာလေးတစ်ခုတော့ပြောရင်းနဲ့ဒီစကားဝိုင်းလေးနေကုန်းကျုပ်အောင်တွေးခေါ်စရာမှတ်သားစရာဆိုတာကတော့ရုပ်တရက်ကာတွန်းရဲ့တံပိုးပေါ့ဗျာ။ကာတွန်းတစ်ခုရဲ့တံပိုးကဟုတ်ပါတယ်ဟုတ်ပါတယ်။တမန်ရပြောမယ်ဆိုရင်ကျွန်တော်တို့ဒီမှာကာတွန်းကအင်တာနက်အစင်လာကြီးခဲ့ပါတယ်။ဟုတ်ကဲ့ဒီမှာလည်းမတူပါဘူး။ဟုတ်ပါ။ဘာကြောင့်လဲဆိုတော့မြန်မာကာတွန်းဆိုတာဟိုဂျုံခက်ကအဲ့လားမြို့သားလုံးမြောက်ရေနေရဲ့ဆန့်ကျင်ရေလှုပ်ရှားမှုကနေကာတွန်းကဝေးပွားလာလူပညာတရားနော်။ဟိုအလုံးစင်လာကောင်းအစင်လာဆရာရွှေတလေးကစပြီးတော့ကျွန်တော်အစင်လာကောင်းခဲ့တယ်။ဟာဟိုတိုက်ပြီးမလို့လက်ခင်ကာလကလည်းဟိုတိုင်းပြည်လွတ်လပ်ရေးအတွက်ကိုတထတာအပါဝင်ခဲ့တယ်မှန်ပါတယ်တိုင်းပြည်လွတ်လပ်ရေးကြပြန်လဲတိဆောက်ရေးမှာလဲဒီချင်းပြတ်ခြားစားမှုတွေဘာတွေနဲ့ပတ်သက်ပြီးတော့ဆရာကြီးဥပချမ်းเนาะကျွန်တော်တို့ရေးဆွဲခဲ့တယ်အဲ့တော့ကျွန်တော်တို့ဒီတခြားလို့ခေတ္တလျှောက်လုံးပြည်သူကိုပဲမျက်နှာမူပြီးတော့ကျွန်တော်တို့ရက်တီရေးဆွဲခဲ့ကြတယ်ရက်တီရေးဆွဲခဲ့တော့ဘာဖြစ်တယ်လဲဆိုတော့တိတ်မတိတ်ကြီးငငယ်ကဝါဒနာနဲ့ပေါ့เนาะရည်တဲ့ကာလတုန်းကအတော်ပြောစရာကောင်းတယ်ဟုတ်ကဲ့အသက်ရွယ်ရလာပြီးတော့ယုံကြည်မှုနဲ့ရည်တဲ့ခါကျတော့ပြောစရာမကောင်းတော့